ပြည်သူအလာမေကကလေးအမေဆိုတဲ့တဲ့င်းကတကယ်လားအမှန်ဆိုရင်တော့ Crown ကနိနိအတွက်ဖြစ်လာလိမ့်မယ် Miss Grand International ပြိုင်ပွဲကြီးအပြီးမှာနိုင်ငံတကာကမြမအလာမေကိုတတိပြုမိသွားကြပြီမလို့ရှေ့ဆက်ပြီးနိနိလင်းအိမ်လုပ်ကမ်းရတော့မယ်လူမှုအကျိုးပြုလုပ်ငန်းတွေမှာမြမနိုင်ငံအတွက်ရောဘလို့အကျိုးကျေးဇူးတွေရရှိလာမလဲလို့လူတွေကစိတ်ဝင်စားနေခဲ့ကြပါတယ်ဒီအချိန်မှာပရိသတ်တွေအလုံးကိုအလံတကြားဖြစ်သွားစေခဲ့တာကတော့တရဖူရရှိသွားခဲ့တဲ့ပီရူအလာမေမှာတိတ်တိတ်ပုံအိမ်ထောင်နဲ့ကလေးရှိနေတဲ့ဆိုတဲ့သတင်းဖြစ်ပြီးဒီသတင်းရဲ့နောက်ဆက်တွဲကရဲကြောင့်ပီရူအလာမေရဲ့တရဖူကိုပြန်သိမ်းခံရနိုင်ခြေလဲရှိတယ်ဆိုတဲ့ကောလာဟာလာတွေဇက်တိုက်ထွက်ပေါ်ခဲ့ပါတယ်။အင်တာနက်ပေါ်မှာကတော့2023ခုနှစ်နိုင်ငံတကာမစ်ဂရန်တရဖူကြီးကိုရရှိသွားသူပီရူအလာမေနဲ့သူ့အမျိုးသားလို့ယူဆရတဲ့ယောက်ျားတို့ဟာကလေးငယ်လေးတယောက်ကိုတယူတရာပွေရှိထားတဲ့ပုံနဲ့အင်တာနက်စာမျက်နှာတစ်ခွင်မှာပြန့်နှံ့လာခဲ့ပြီးတရင်သာမှန်ကန်ခဲ့ပါကမစ်ဂရန်ဒရဖူဟာပြိုင်ပွဲကြီးမှာ first runner up ဆုကိုရရှိခဲ့တဲ့မြန်မာအလှမယ်နီနီလင်းအိမ်စီကိုအလိုအလျောက်ရောက်ရှိလာတော့မှာဖြစ်ပါတယ်။ဒါပေမဲ့ဒီတရင်ဟာအင်တာနက်ပေါ်မှာပွန်လုံးရိုက်စေးခဲ့တဲ့အတင်းအပြင်တရင်တစ်ပုဒ်သာဖြစ်နေခဲ့ပြီးဗီဒီယိုအလှမယ်ကလေးချီထားတဲ့တပုံတွေဗီဒီယိုတွေဆိုတာကလည်းကြောညာတစ်ခုကိုလက်ခံရိုက်ကူးထားတော့ကပုံလေးဖြစ်နေခဲ့ပါတယ်။ယခုလက်ရှိမှာတော့ပီရူအလာမေဟာမစ်ဂရန်အဖွဲ့အစည်းကြီးကသတ်မှတ်ထားတဲ့ဘလူးစီကတ်မျိုးကိုမှဖောက်ဖျက်ထားခြင်းမရှိသေးပဲ First Runner Up ဆုရှင်မြန်မာအလာမေနီနီလင်းအိမ်ထံပိုတာတဲ့အရက်အမောင်ခန္ဓာကိုယ်အလကောက်ကြောင်းတို့နဲ့တရဖူကိုထိုက်တန်စွာရရှိပိုင်ဆိုင်ထားတော့ဖြစ်ပါတယ်ဒီလိုမျိုးသတင်းများတွေပြန့်နှံ့လာခြင်းဟာ BNN နိုင်ငံရဲ့မီဒီယာတွေဘက်ကစတင်ခဲ့တာဖြစ်ပြီးပွဲပြီးတာတော့တရဖူရရှိသွားတဲ့မဲကိုလက်ခံနိုင်ခြင်းမရှိတဲ့အိရှင်နိုင်ငံရဲ့စိတ်ထားတွေကပိုလို့တော့ပေါ်လွင်လာခဲ့ပါတယ်ယခုအချိန်မှာတော့ BNN ဘက်ကမီဒီယာတွေဟာမြန်မာလူမျိုးတွေကအရှုံးကိုလက်မခံနိုင်လို့ပီရူအလာမဲကိုကလေးအမေလို့ဝိုင်းဝန်းပြောဆိုနေကြတယ်လို့ဆွဆွဲခဲ့ကြပြီးမြန်မာအလာမဲနီနီလင်းအိမ်ရဲ့အောက်ရှေ့မှာပဲရှိနေသေးတယ်သူတို့ရဲ့ဘဝကိုမကြည့်မနဲ့ဖြစ်နေရရှာပါတယ်တချို့သောသတင်းတွေအရပီရူအလာမဲမှာချစ်သူရီးစားရှိတဲ့အကြောင်းကိုလူအများသိအောင်အတိပေးခဲ့ဖူးပင်မဲ့လေအင်တာနက်ပေါ်ကဆွဆွဲချသလုံးတိတ်တိတ်ပုံအင်တာဗျူးခဲ့ခြင်းမရှိပဲခိုးကြောင်ခိုးဝက်ကလေးမွေးထားတဲ့သူတယောက်လည်းမဟုတ်ပါဘူးဒါကြောင့်မလို့မြန်မာပရိသတ်တွေကိုနမဲဖြတ်နေတဲ့ BNN မီဒီယာတွေရဲ့အကွက်ထဲမဝင်သွားရအောင်နိနိကိုချစ်ခင်ပေးကြသူများအနေနဲ့တရဖူရရှိထားသူပီရူအလမေကိုလည်းဝိုင်းဝန်းချစ်ခင်ပေးပြီးနိနိလေးအိမ်နဲ့အတူနောက်ထပ်နှစ်နှစ်တာကာလလုံးအလမေတွေရဲ့ပရဟိတလုပ်ငန်းတွေအနုပညာလုပ်ငန်းတွေမှာတွဲဖက်လုပ်ကိုင်သွားရအောင်မယ် BNN အလမေကိုလည်းဂျိုင်းပုံလေးနဲ့တွဲဖက်ပြုပြင်တဲ့ဓာတ်ပုံတွေတမင်တကာရုပ်ဆိုးအောင်ပြုပြင်ထားတဲ့ဟာတာဓာတ်ပုံတွေကိုသူတို့လူမျိုးတွေရဲ့ social mediaရာပို့စ်တီမှာတွားမမှန်ချင်းဖြင့်ကိုလူမျိုးဂုံအဆင့်အတန်းကိုမြင့်တင်ကြဖို့တတိပေးလိုက်ချင်ပါတယ်နိုင်ငံတကာစင်မြင့်ထက်မှာနနီလင်းအိမ်စူးစားပုံဖော်ထားတဲ့မြန်မာလူမျိုးတို့ရဲ့ဂုံဟာပေါင်းတင်ဆက်ဆံရေးကောင်းတဲ့လူမျိုးစိတ်တက်ကြံခိုင်ပြီးအရှုံးကိုစိတ်သဘောထားကြီးစွာလက်ခံနိုင်တဲ့လူမျိုးတယောက်ပါမနာလိုစိတ်နဲ့နနီကိုအားမပေးပဲကွင်းထဲမှာအတန်တိတ်ဆန္ဒပြခဲ့ကြတဲ့ BNN လူမျိုးတွေဟာအင်တာနက်ပေါ်ပြန့်နှံ့သွားတဲ့ဗီဒီယိုတစ်ခုကြောင့်စိတ်သဘောထားသေးတဲ့အကြောင်းကပအလဲမအဆက်ကွဲခဲ့ရပြီးဒါကိုပြန်လည်အဖက်ဆင်နိုင်ဖို့အတွက်အသေးအတန်ကြိုးစားနေခဲ့ကြပါတယ်။ဒါကြောင့်မဲမြန်မာလူမျိုးတွေဟာသူတို့ရဲ့အားပေးမှုနဲ့မထိုက်တန်တဲ့အကြောင်းလူပေါင်းအလဲမသက်တည်ပြနိုင်ဖို့အတွက် BNN မီဒီယာတွေဟာသတင်းတူတွေနဲ့မြန်မာဘက်ကိုတမင်တကာရန်စပြီးအမုန်းစကားတွေပြောလာအောင်ပုံဖော်နေကြတာမလို့နီနီလေးအိမ်ရဲ့ဘတ်တော်သားတွေအနေနဲ့သူတို့ရဲ့ကောက်ကျစ်တဲ့စိတ်ဓာတ်ကိုအထူးသတိထားဖို့လိုအပ်နေပါတယ်။နီနီလေးအိမ်တယောက်သူတို့နိုင်ငံမှာရောက်ရှိနေခဲ့တုန်းကဘလို့ရီပညာပြခဲ့ကြတယ်လေဆိုတာကိုအားလုံးပဲမျက်မြင်မဟုတ်ပါလားရှင်။ဒါကြောင့်မလို့အခုကစပြီးတခြားမစ်တွေနဲ့ပတ်သက်သမျှသတင်းတူတွေအားလုံးကိုလစ်လျူရှုထားပြီးနီနီကိုပဲချစ်တဲ့အကြောင်းလေးတွေပြောကြမယ်နော်။အနီရောက်တက်သားလေးတို့ရေ။ဟုတ်ကဲ့ပါပရိသတ်များရှင်။ကျမတို့ရဲ့ channel လေးကနေအနုပညာနဲ့ပတ်သက်တဲ့သတင်းအကြောင်းအရာလေးတွေကိုနေ့စဉ်တင်ဆက်ပေးလျက်ရှိပါတယ်။နားဆင်အားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ရှိပါတယ်ရှင်။